ကလေးကိုအမြဲတမ်းမောက်သက်ဆောင်ကာဝတ်ပင်ရာသူပေါ်တယောက်ကမောအခြေခံဒီအစဉ်ထုတ်လုပ်ထားတဲ့ရေဒီမားတစ်စိတ်သဘာဝကောင်းလျှောက်စီလေးစံကေတာများရဲ့အလားရေဒီမားတစ်